နှစ်လုံးကြိုးစားခဲ့တယ်ဒါပေမဲ့ဘာမှမရဘူးဆိုရင်မင်းဘာလို့မလဲ မင်္ဂလာပါ Mind Bloom Channel မှာကြိုးဆိုလိုက်ပါတယ် တခါရုံးကတိုင်းပြည်တစ်ပြည်မှာဘရင်ကြီးတစ်ပါးအုပ်ချုပ်နေထိုင်ခဲ့တယ်။ဘရင်ကြီးကသားသမီးမရှိဘူး။အိုမင်းလာတဲ့အခါထီးနန်းကိုဆက်ထမ်းမဲ့သူကိုယ်တိုင်ရွေးချယ်မယ်လို့ကြေညာလိုက်တယ်။ဒါနဲ့တိုင်းပြည်တဝန်းကလူငယ်တွေကိုနန်းရင်ပြင်မှာစုယုံစေပြီးဘရင်ကြီးကပြောတယ် မောင်မင်းတို့တဲကတိုင်းပြည်ကိုအုပ်ချုပ်မဲ့သူကိုရွေးမယ်လိုအပ်တာကအမှန်တရားကိုချင့်မြတ်နိုးသူတတိရှိသူအနစ်နာခံနိုင်သူအဲ့ဒီအရေးချင်းတွေကိုစမ်းသပ်မယ်မင်းတို့ကိုတစ္ဆေတစိနဲ့ပန်းအိုးတစ်လုံးစီပေးလိုက်မယ်အင်ရောက်ရင်စိုက်ကြအပင်ပေါက်အောင်လုပ်ကြနောက်တစ်နှစ်ပြည့်ရင်ပြန်လာအပင်ကိုကြည့်ပြီးဘသူကအရေးချင်းရှိလဲငါဆုံးဖြတ်မယ် ဘရင်ကြီးကလူငယ်တိုင်းကိုတစ်စိနဲ့ပန်းအိုးတစ်လုံးစီပေးလိုက်တယ်။လူငယ်တွေအားလုံးပန်းအိုးကိုကိုစီကိုရာယူပြီးအိမ်ပြန်သွားကြတယ်။အဲ့ဒီထဲမှာအမေကိုလှုပ်ကျွေးနေတဲ့မောင်ရစ်ဆိုတဲ့လူငယ်လည်းပါတယ်။မောင်ရစ်ကတစ်စိကိုပန်းအိုးထဲထည့်ဆိုင်တယ်။ပြီးတော့အချိန်မှန်မှန်ရေလောင်းတယ်။နေ့တိုင်းပန်းအိုးကိုကြည့်တယ်။ဂယုဆိုင်တယ်။ဒါပေမဲ့တစ်ပတ်လည်းမပေါက်နှစ်ပတ်လည်းမပေါက်တစ်လလည်းမပေါက်တငယ်ချင်းတွေကတော့ငါအပင်ကြီးပြီးအရွက်တွေထွက်လာပြီးလို့ပျော့ပျော့ရွှင်ရွှင်ပလောနေကြတယ်။မောင်ရစ်ရပန်းအိုးကတော့6နီးမြင်ဒါပေမဲ့မောင်ရစ်ကစိတ်တက်မကြဘူးနေ့တိုင်းရေလောင်းတယ်အချိန်မှန်မှန်စောင့်တယ်ဒီလိုနဲ့နှစ်သိမ့်နှစ်ပြည့်သွားတယ်ဘရင်ကြီးချိန်ထားတဲ့ရက်လေးရောက်လာတယ်မောင်ရစ်ကပန်းအိုးကိုကြည့်ပြီးစိတ်ထဲမှာတော်တော်လေးဝမ်းနေသွားတယ်အပင်မပေါက်ဘူးငါဘရင်ကြီးစီသွားရင်အားလုံးရေကြမလားမောင်ရစ်ကမသွားကျင်တော့ဘူးအဲ့ဒီအချိန်မှာသူ့အမေကတိတ်တိတ်ကလေးပြောတယ်တားရဲ့ရှုံးနေရင်လည်းအရှုံးကိုလက်ခံနိုင်ရတဲ့တတိရှိသူကယောက်ျားကောင်းပါသွားပါအမှန်ကိုပဲယူသွားအမေရဲ့စကားကြောင့်မောင်ရစ်ကမျက်ရည်နည်းနည်းတောင်ဝဲသွားတယ်ပြီးတော့အပင်မပေါက်တဲ့ပန်းအိုးကိုယူပြီးနန်းရင်ပြင်ကိုပြန်သွားလိုက်တယ် ။နန်းရင်ပြင်ကိုရောက်တော့မောင်ရဲ့မျက်လုံးထဲမှာအံ့အားသင့်သွားတယ်။လူငယ်တွေရဲ့ပန်းအိုးတွေထဲမှာအပင်တွေဝေးစားနေတာပဲ။အရွက်တွေနဲ့အပင်ကြီးတွေနဲ့မောင်ရဲ့လက်ထဲမှာတော့အပင်မပေါက်တဲ့ပန်းအိုး6တွေ့နေတဲ့မိမောင်ရစ်ကခေါင်းငုံပြီးနောက်ဆုံးတန်းဘက်ကိုတိတ်တိတ်ကလေးတွားရက်တယ်မကြခင်ဘရင်ကြီးရောက်လာတယ်ဘရင်ကြီးကတန်းတန်းပြီးတန်းပန်းအိုးတွေကိုလိုက်ကြည့်တယ်ခေါင်းတညိညိနဲ့ကြည့်နေတယ်ဒါပေမဲ့ဘရင်ကြီးရဲ့မျက်နှာကစိတ်တိုင်းမကြသလိုမပြောသလိုနောက်ဆုံးတန်းကိုရောက်တဲ့အခါဘရင်ကြီးရဲ့မျက်လုံးတွေကတနေရာမှာရက်သွားတယ်အပင်မပေါက်တဲ့မောင်ရစ်ရဲ့ပန်းအိုးဘရင်ကြီးရဲ့မျက်နှာကချက်ချင်းဝင်းလက်သွားတယ်ဘရင်ကြီးကလူကြားထဲကနေမောင်ရစ်ကိုဆွဲထုတ်လိုက်တယ်ပြီးတော့အတန်ကြီးကြီးနဲ့ကြေညာလိုက်တယ် ဒီလူငယ်မောင်ရိပ်ကိုမင်းလောင်ဖြေရွေးချယ်လိုက်တယ် အဲ့ဒီအချိန်မှာပရိသတ်ကြီးတုန်လှုပ်သွားတယ်။ဘာလို့လဲအဖေမပေါက်ဘူးလေဆိုပြီးနားမလည်နိုင်ဖြစ်နေကြတယ်။ဘရင်ကြီးကလက်ကိုမြှောက်ပြီးလူတွေကို tip 6စေတယ်။ပြီးတော့အကြောင်းရင်းကိုရှင်းပြတယ် မောင်မင်းတို့ကိုပေးခဲ့တဲ့မျိုးစေ့တွေကိုဇေနွေးတဲ့ထက်ပြုတ်ပြီးမှပေးခဲ့တာဘလို့မှအပင်မပေါက်နိုင်ဘူးဒါပေမဲ့မောင်ရစ်တယောက်တည်းပဲရိုးသားစွာအပင်မပေါက်တဲ့ပန်းအိုးကိုအမှန်တည်းပြန်ယူလာခဲ့တယ်ကြံတဲ့သူတွေကတော့မျိုးစေ့ကိုအစားထိုးပြီးစိုက်လာခဲ့ကြတာကိုယ်တိုင်မရိုးသားဘူးတယောက်ကတိုက်ရေးထီရေးကိုဘလို့ဖြောင်းမှန်မှန်ဆောင်ရွက်နိုင်မလဲရိုးသားခြင်းဆိုတာအမှန်တရားကိုချစ်တာတင်မကဘူးအမှန်တရားကိုလက်ခံနိုင်ရတဲ့တတိလေးလိုတယ် ။အဲ့ဒီနေ့ကစပြီးမောင်အစ်ကမင်းလောင်ဖြစ်ခဲ့တယ်။အောင်မြင်မှုထက်ပိုတန်ဖိုးရှိတာကရိုးသားခြင်းဆိုတာကိုလူတွေလည်းသိသွားကြတယ်။မိတ်ဆွေမိမိအတွက်အကျိုးရှိဖို့ဆိုပြီးအမှန်တရားကိုလင်းများပြီလား။တနေ့အမှန်တရားကအမြဲတမ်းပေါ်လာတတ်တယ်။ရိုးသားမှုကအနာဂတ်ကိုကယ်တင်ပေးနိုင်တယ်။ ဒီလိုပညာပေးပုံပြင်တွေကိုသဘောကျတယ်ဆို Mind Bloom Channel ကို Subscribe လုပ်ထားပါနော်။ကောင်းမွန်တဲ့နေ့လေးဖြစ်ပါစေ။